တနှစ်လောက်အသက်အရွယ်ရှိတော့ကောင်းကောင်းနဲ့စကားပြောတတ်တော့ तू ကဘာပြောလဲဆိုတော့တိတ်မုန်းတာပဲတက်ပစ်ခြင်းတည်းအဲ့ဒါတို့တော့ဖြစ်တယ်ကလေးအတွက်အချိန်မပေးဘူးပေါ့နော်အမှန်တော့မိဘတွေကကလေးအတွက်အချိန်ပေးပါလို့ကျွန်မဟိုအရင်နှုန်းကတည်းက parenting မှာပြောခဲ့ဘူးပါလေဒါပေမဲ့ဒါ individual cases တွေပေါ့နော်ဒီကလေးတယောက်ဟာငကိုလေးကမေမေဖေဖေတို့ကအလုံများပြီးတော့သူ့ကိုဖိုးဖိုးဘွားတွေကအရန်ယူဆိုင်ပြီးကြီးပြင်းလာတဲ့ကလေးဆိုရင်လည်း तू ကယူစုဖြစ်တယ်ပြောင်းလဲစရာမလိုဘူးလေမေမေဖေဖေတို့ကအခုအလုပ်တွေများပြီးတော့သူ့ကိုမကြည့်နိုင်ဘူးသူ့တယောက်ပြထားခဲ့ပေမယ်လို့သူ့ငကိုလေးကဖိုးဖိုးဘွားတွေအတော်လေးဦးလေးတွေကကြည့်နေတယ်ဆိုရင်လည်း it's okay ဘာကြောင့်လဲဆိုတော့ तू ကလိုက်ပါပြောင်းလဲစရာအကြောင်းမရှိဘူး तू ငကိုလေးကကြာအတိုင်းပဲပေါ့နော်တကယ်လို့များအရင်တုန်းကတော့အဲ့ဒါလို့မဟုတ်ဘူးအခုကြမှာမေမေရောဖေဖေရောအလုပ်များပြီးသူ့ကိုထားခဲ့တာမျိုးဆိုရင်တော့ तू ဟိုသူ့ကိုပြစ်ထားတယ်ဖြစ်ပြီးတော့ तू အတွက်ဟိုလုံခြုံမှုမရှိဘူး psychologically safety လည်းမဖြစ်ဘူးတော်တော့က physically ရောပေါ့နော်ဟိုကရေချိုးဖို့အဝတ်အစားလဲဖို့အစားပေါ့နော်သမင်းကျွေးဖို့အစားသူ့ကိုဂယုမဆိုင်တာမျိုးဖြစ်လာရင်တော့သူစိတ်ဖိစီးမှုတွေဖြစ်လာပါလိမ့်မယ်အဲသူ့ကို neglect ပေါ့နော်သူ့ကိုပစ်ထားတယ်ဆိုတော့အခံစားမှုကြီးသူခံစားရပါလိမ့်မယ်အဲ့ဒီခါကျတော့ဘာတွေဖြစ်လာမလဲဆိုရင်သူစိတ်ဟိုစိတ်ပူပန်မှုတွေပေါ့ဟဲ့မေမေဖေဖေမေမေကလည်းငါ့ကိုဂယုမဆိုင်ဘူးမေမေကမချစ်တော့ဘူးလားမသိဘူးအဲ့လိုမျိုးနော်လိုဘလိုဘမပြည့်မှုတွေဖြစ်လာပါလိမ့်မယ်နောက်တစ်ခါအဲ့ဒီအခါကျတော့ဘာဖြစ်မလဲဒေါသတွေဖြစ်မယ်နော်နောက်တစ်ခါသူ့အတွက်ဖွံ့ဖြိုးမှုတွေမှာနောက်ကျပါလိမ့်မယ်နော်ဒါကြောင့်မလို့မေမေဖေဖေတို့ကအချိန်မပေးနိုင်ဘူးဆိုရင်ငကိုလုံးတွေကအချိန်မပေးခဲ့တာလားငကိုလုံးတွေကအချိန်မပေးခဲ့တော့ခလေးက YouTube ဖြစ်ပြီးဒါဆိုရင်သူ stress နဲ့ဖြစ်ပါဘူးအခုမှအချိန်မပေးတာလားအဲ့ဒါဆိုရင်တော့ stress ဖြစ်ပါလိမ့်မယ် तू ကကျမမမေးတွေကိုအများတန်းပြောပါတယ်ကလေးတယောက်ပထမကလေးပေါ့နော်ပထမကလေးလေးရပြီး၃နှစ်လောက်ကြာတဲ့အခါမှာနောက်ထပ်သားသမီးယူရဲဆိုရင်ဒီသားသမီးကိုဝင်ဆရှိကြတဲ့ကိုနိုင်ကဒီအကြီးလေးနဲ့ဒီဘိုက်သေးကကလေးလေးနဲ့ကိုတခါလေရင်းနှီးနေအောင်မမေတို့ကပြောပေးနေရမှာအာတာတာကိုအကြီးကိုလည်းချစ်တယ်ဘိုက်သေးကမှဘေဘီလေးကလည်းတာတာရဲ့ဘေဘီလေးတာတာကိုချစ်တယ်ဆိုသူကရင်းနှီးနေလိုက်ရင်းနှီးနေလိမ့်မယ်ပေါ့နော်တမွေးတဲ့အခါကျရင်လည်းအငယ်လေးကိုတော့ငယ်တဲ့အတွက်ကြောင့်ဟိုပြုတ်ကိုပြုစုစောင်းရှောက်ရမှာမလို့ပြုစုစောင်းရှောက်ပေမဲ့လို့အကြီးလေးကိုလည်းဘာလို့ရမလဲဆိုလို့ရှိရင်ကျမတို့ကအကြီးလေးကိုလည်းပို့ပြီးဂယုဆိုင်ဖို့လိုပါတယ်အကြီးလေးကိုဂယုမဆိုင်တဲ့အခါမှာအကြီးလေးကတစ်ချိန်လုံး तू က၃နှစ်လောက်အထိဒီအိမ်မှာ तू ဘိုးအမြင်နဲ့နေလာပြီးတော့မှအခုအငယ်လေးရောက်တော့မှ तू ကနောက်ပေါက်ကျသွားတာမျိုးဖြစ်သွားတဲ့အတွက်ကြောင့်သူ့ကိုမချစ်တော့ဘူးလားဆိုရယ်ခံစားမှုကြီးနဲ့ तू ပြောင်းလဲသွားပါတယ်စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေဖြစ်ပါတယ်အဲ့ဒီခါမှာ stress လည်းဖြစ်တယ် stress တင်မကဘူးဘာပါဖြစ်လဲဆိုတော့jealousy ပါဖြစ်ပါတယ်မနာလိုဝန်တိုတဲ့စိတ်ပါမနာလိုဝန်တိုတဲ့စိတ်ကအမတန်ကြောက်ဖို့ကောင်းပါတယ်အခုကျမစီမှာ case တစ်ခုရှိပါတယ်အဲ့ဒီမိန်းကလေးကကြတော့မိန်းကလေးပါ तू ကအခုတော့10နှစ်လောက်ရှိပြီပေါ့နော်သူ့ရဲ့ညီမလေးကဆို9နှစ်ပါ तू 9နှစ်အရွယ်မှာနောက်ထပ်တစ်ယောက်ကိုမွေးတယ်သူ့ကိုကြတော့အငယ်လေးကိုကြတော့မိမီကအရန်ချစ်တယ်သူ့ကိုကြတော့မချစ်ဘူး तू အဲ့လိုပဲခံစားရပါတယ်နောက်တစ်ခုက तू ကစိုးလာတာပေါ့နော် तू စိုးလာတယ်မေမေဖေဖေတို့ပြောစကားတွေနားမတောင်းဆော့ဆော့ကပြောတယ် stress တွေရှိတဲ့အတွက်ကြောင့် तू ကဟိုဒီဟိုကြမ်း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 နေလဲပြောတယ်အာယုံလည်းမဆိုင်ဘူးလူကြီးစကားလည်းနားမထောင်တော့ဘူးနော်ဟိုဒေါသတွေလည်းဖြစ်တယ်ခလေးကလည်း तू မနာလိုတဲ့အခါမှာ तू က10နှစ်လောက်အသက်အရွယ်ရှိတော့ကောင်းကောင်းနဲ့စကားပြောတတ်တော့ तू ကဘာပြောလဲဆိုတော့တိတ်မုန်းတာပဲတက်ပစ်ခြင်းတည်းအဲ့ဒါတို့တောင်ဖြစ်တယ်ဆိုတော့တက်ပစ်ခြင်းတည်းဆိုတာဘယ်လောက်ထိဖြစ်လာလဲဆိုတော့ तू ကစိတ်ပိုင်းဆိုင်ရာဖောက်ပြန်မှုပါဖြစ်တယ် psychologically disorder ပါဖြစ်ပြီးသူကသူတို့အိမ်မှာကြိုက်ရှိတဲ့ဓာတ်တို့အချွန်တို့ပါလို့ねသူကကြိုက်ထားပြီးတော့အငယ်လေးကိုသူတတ်ချင်တယ်မမီးကသူ့ကိုမချစ်လို့မမီးကိုတတ်ချင်တယ်ဆိုတော့ behavior စီပါအပြောအဆိုတွေပါအကုန်ပါလာတာတွေ့ရပါတယ်ဒါကြောင့်မလို့ကျမတို့ဒီလောက်ထိတော့မဖြစ်ပေမဲ့လို့ကလေးတယောက်စိတ်ဒဏ်ရာရသွားတာမျိုးပေါ့နော်စိတ်ဒဏ်ရာရသွားတာမျိုးစိတ်ပိုင်းဆိုင်ရာထိခိုက်သွားတာမျိုးမဖြစ်ပေါ်လောက်အောင်ဒီအကြီးကိုလည်းဂယုဆိုင်ပါအငယ်ကိုလည်းဂယုဆိုင်ပါတရားဟုတ်ကိုဟိုအတင်းကြီးပေါ့နော်ဟိုတိတိတတကြီးချစ်ပြတာမျိုးဟိုအလိုလိုက်တာမျိုးမလုပ်ပါနဲ့မျက်မျှတာတာလေးလုပ်ပေးပါဒါမှပဲဒီကလေးတွေရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးပေါ့နော်စိတ်ပိုင်းဆိုင်ရာအားဖြင့်ကျန်းမာရေးလေးရှိပြီးတော့စိတ်ချမ်းသာပျော်ရွှင်မှုလေးရှိပါမယ် stress လေးလျော့နေပါလိမ့်မယ်ရှင်စီဖမ်
caring for well-being.